အားလုံးမင်္ဂလာပါ MVP ပြိုင်ပွဲအကြောင်းတီးပြီးကြပြီလားဗျ MVP ဆိုတာ MLB ကနေကျင်းပတဲ့မြန်မာ eSports ပါတီပဲဖြစ်ပါတယ်ဒီပြိုင်ပွဲမှာတက်တက်ဆအသင်းငယ်လေးတွေအပြင်စင်မီဘရိုအသင်းတွေပါဝင်ရောက်လက်ဆွမ်းပြခွင့်ရမှာပါဒီပြိုင်ပွဲကို Infinite Mobile ကလည်းပတ်သက်တာနေနဲ့ပါဝင်ထားပါသေးရဲ့ပြီးခဲ့တဲ့2023မှာမြန်မာ eSports ပါတီ Season 1ကိုကျင်းပခဲ့ပြီးဒီနှစ်မှာတော့ Season 2ကိုဆက်လက်ကျင်းပလာဖြစ်တဲ့ဒီပြိုင်ပွဲမှာဆိုရင် price pool 7တန်းအထိပေးထားပြီးပထမဆုံးကမြန်မာကျပ်4တန်းရရှိမှာဖြစ်ပါတယ်။ဒီပြိုင်ပွဲရဲ့စိတ်ဝင်စားစရာအပိုင်းကနောက်ဆုံးကျန်ရှိတဲ့4တန်းကို MVP ကရွေးချယ်ထားတဲ့ talent 4ယောက်ကမန်တော်အနေနဲ့ကူညီထွေနေဆင်းပေးတော့မှာဖြစ်ပါတယ်။သူတို့ကတော့ OBG player တွေဖြစ်ကြရဲ့ Ace, Ruby, DD, Kinet, D တို့ပဲဖြစ်ကြပါတယ်။အရှင်နှစ်ကလည်း Engine R, Tissan, T92 နဲ့ Kaito က Initiator ရဲ့အဖြစ်အားဖြည့်ခဲ့ကြပါသေးရဲ့။အခုဆို MVP season 2ပြိုင်ပွဲကြီးဟာ qualifier round of 16ဖွဲ့စဉ်တွင်နဲ့ quarter final တို့ကြော်ဖြတ်လာခဲ့ရာ semi final ဖွဲ့စဉ်တွေရောက်လာခဲ့ဖြစ်ပါတယ်။ semi final ကို6လပိုင်း15ရက်နေ့မှာကျင်းပအောင်ဖြစ်ပြီး16ရက်နေ့ကတော့ final ဖွဲ့စဉ်ကျင်းပသွားမှာပါ။အဲ့တော့ semi final မှာရှင်ပိန်သွားမယ်နောက်ဆုံးကျန်ရှိတဲ့၄တင်းကတော့ကျယ်ပွင့်လေးများ Phantom, HOD Crews, Arius Amigos တို့ပဲဖြစ်ကြပါတယ်။ထိုအသင်း၄တင်းကို Ace KidRuby DD D တို့ကလည်းတင်ပြလေ့ကျင့်ပြီးတော့မှဆိုတော့ရင်ခုန်ဖို့ကောင်းပါရဲ့ဒီ MVP ပြိုင်ပွဲကြီးကနေ Pro Player အသစ်လေးတွေမွေးထုတ်ပေးနိုင်မယ်လို့လည်းမျှော်လင့်ပါရဲ့အဲ့တော့ကျွန်တော်တို့အတူတူဒီအသင်းလေးသင်းရဲ့ Semi Final နဲ့ Final ပွဲစဉ်ရဲ့ရှင်ပြိုင်မှုတွေကိုအတူတူအားပေးလိုက်ကြရအောင်ဗျဆုံးဖြတ်ကြည့်ပြီးတော့ကျေးဇူးတင်ပါတယ် See you guys next time